Yeah. Conditional formatting လို့ခေါ်ပါတယ်နော် conditional formatting လို့ခေါ်ပါတယ်ဒီတစ်ခေါက်ကဒီချက်ဘာလုပ်မလဲဆိုတော့ဒီချက်ကဟောဒီ barcode number တွေကိုကြည့်မယ်နော်ဒီ barcode number တွေကိုကြည့်မယ်အဲ့တော့ဒီမှာဒီချက်တို့မှာ45တွေပါတယ်45တွေဆိုတော့ဒီ barcode number တွေကိုကြည့်ပြီးတော့45ကိုတွေ့ရင် background color ချိန်မယ်45ကိုတွေ့ရင် background color ချိန်မယ်45ကိုတွေ့ရင် background color ချိန်မယ်ဟုတ်ပြီနော်အဲ့တော့45ကိုတွေ့ရင်ကျွန်တော် background color ချိန်မယ်ဆိုတော့အကယ်၍များ real life မှာကြာလို့ရှိရင်တော့ကျွန်တော်မလွယ်ဘူးကွာအော်ဆိုတော့ ဆိုင်မှာက product တွေကအများကြီးပဲ barcode number တွေကလည်းအများကြီးပဲအဲ့ဒါတွေကိုလိုက်ရှာပြီးတော့တစ်ခုပြီးတစ်ခု1 by 1လိုက်လို့ရှိရင်အချိန်ကုန်တော့မှာပေါ့တရက်တာဟုတ်လားကျွန်တော်အဲ့လိုမျိုးမကုန်ချင်ဘူးအဲ့တော့ကျွန်တော်ကဘာလုပ်ရလဲဆိုတော့ conditional formatting လုပ်ရမယ်အခုဒီမှာကျတော့သုံးခုပဲဆိုတော့တိတ်ပြီးမကြောက်လေမြန်တာပေါ့ဟုတ်တယ်မလားဒါပေမဲ့ real life မှာကျတော့အဲ့လိုမှမဟုတ်ဘူးအဲ့တော့ real life situation လိုမျိုးကိုယ့်အနေကိုစဉ်းစားပြီးတော့ဒီမှာဘာလုပ်မလဲပေါ့အဲ့တော့ဒီချက်45ကိုတွေ့ရင်ကျွန်တော် background color ချိန်ပါနော်အဲ့တော့ဒီချက်ဘာလုပ်ရလဲဆိုတော့ဒီ column formatting conditional formatting လုပ်မဲ့ column selection ဆွဲချလိုက်ပြီး conditional formatting ကိုသွားဘယ်ထဲမှာရှိလဲဆိုတော့ home tab ထဲမှာရှိတယ် conditional formatting ကိုသွားမယ်အဲ့ဒီမှာ new rule အသစ်ချပေးမယ်နော်ကျွန်တော် rule အသစ်ချပေးမယ် new rule အဲ့ဒီမှာ format only cells that contain ဆိုတဲ့ option ကိုရွေးပေးမယ်အဲ့ဒီ cell ထဲမှာဘာပါလဲပါတဲ့ data ကိုကြည့်ပြီးတော့ format ချမှာ format only cells that contain ဘာပါလဲပေါ့နော်ဟုတ်ပြီနော်အဲ့တော့ဒီ cell တို့ပါလေးလဲ cell value ကိုကြည့်မယ်ဒီမှာ cell value ကိုကြည့်မယ် equal to အများကြီးရှိရနော် function တွေ between not between less equal to not equal greater less greater than or equal less than equal ဆိုတဲ့ function တွေမှာ equal to ဟုတ်လား equal to 45ဟုတ်လား equal to 45ဟုတ်ပြီနော်အဲ့လိုရေးလို့ရတယ်ကဲဒီမှာတစ်ချက်စိတ်ကူးပြောင်းသွားပြီ45တခုတည်းမဟုတ်ဘဲနဲ့45ရဲ့ above ပေါ့45ထက်ကြီးတဲ့45ထက်ကြီးတဲ့ number တွေနော်45ထက်ကြီးတဲ့ number တွေနော်နော်45ထက်ကြီးတဲ့ဟာဆိုတော့ကျွန်တော်ကြည့်ရအောင်နော် greater than or equal to လို့ချိန်ယူလိုက်မယ် greater than or equal to 45 greater than or equal to 45ဒီမှာပြီးလို့ရှိရင် format အဲ့တော့ဒီချက်တော့45နဲ့ညီတယ်45နဲ့ကြီးတဲ့ဟာဆိုရင်ရောက်သွားမယ်ဘယ်လိုသွားမလဲ format ကိုသွားမယ် format ဘာလုပ်မှာလဲ fail လုပ်မှာ fail ရင် fail ဆိုတဲ့ effect ဆိုတာ border ချိန်မှာ border color ချိန်မယ် border effect တွေလည်းထည့်ပေါ့ကွာ font design ပြောင်းရင်လည်းပြောင်းပေါ့ကွာဟုတ်လားဒီမှာ currency type တွေပြောင်းရင်လည်းပြောင်းပေါ့ကွာဟုတ်လားအခုဒီချက်တော့ဘာလုပ်မှာ fail လုပ်မှာဘာ fail မှာလဲ color background color fail မှာဥပမာချက်အနီရောင်ပြောင်းလိုက်မယ်အနီရောင်ဆိုတော့သိကြည့်မလားဟုတ်နော်じゃあ wire ပဲပြောင်းလိုက်မယ် wire အေး okay နဲ့ပြင်ထပ်ပြီး okay နဲ့ဒါပဲကြလား45နဲ့45တဲ့ကြီးတဲ့ကောင်တွေအားလုံးပဲပြောတာလေအနီရောင် background မှာနောက်မဆိုဒီချက်တော့1 by 1လုပ်နေရမှာချိန်ကြတာပေါ့ဟုတ်ပြီနော်ဆိုတော့ဒီချက်တော့အဲ့လိုသွားပါတယ်နောက်တစ်ခု item conditional formatting new rule format only that contain cell value mode မဟုတ် specific text ဖြစ်သွားပြီဘာလို့ဆိုတော့အထဲထဲမှာရှိတာကဘာတွေရှိရလဲစာတွေရှိတာအဲ့တော့ specific text ရွေးပေးမယ်စာတွေရှိသွားတာ number တွေမဟုတ်တော့အဲ့တော့ specific text ကိုရွေးမယ် contain နေမသွားဘူး ending with သွားမယ် ending with x နဲ့စုံတဲ့စာတွေအားလုံး format ချမယ်ဘာ format လဲဆိုတော့ font format ကိုじゃဘိုးပလိုက်မယ်ဟုတ်ပြီနော် font format ကိုဘောမယ် color ကိုဒီချာအနီရောင်ပြောင်းလိုက်မယ်ဟုတ်ပြီနော်effect နှစ်ခုထည့်လိုက်တာပြီး okay ပြီး okay မြင်လား okay နော်ဘိုးလဲဘိုးသွားပြီ font ကလည်းအနီရောင်ပြောင်းသွားတယ် okay မယ်နော်ဆိုတော့ background မဲ့ချိန်အဲ့လိုမျိုးတည်တဲ့ text အတွက် effect တွေထည့်လို့ရပါတယ်ဟုတ်ပြီနော်